ကရင်ပြည်နယ်ကျန်းစက်ကြီးမြို့သမီးမြေရေရေတိုင်းမှ35ဘေဆယ်လမ်းမသို့ရေတိုးရောက်စီလာပြီးဖြစ်ပါကြောင်းအတိပေနိုးသောတင်ပြပါရခင်ဗျာကရင်ပြည်နယ်ကျန်းစက်ကြီးမြို့သမီးမြေရေဟာယနေ့7ရက်7လ2019ခုနာနဲ့ကိုနိုင်မှာဆိုလို့ရှိရင်ရေမြင့်ပေ35ပေရှယ်လမ်းမတို့ရောက်စီသွားပြီဖြစ်ပါတယ်ခင်ဗျာရေတိုးလာနေပါတယ်ခင်ဗျာစိုးရိမ်ရင်မမရေမြင့်ပေ35ပေဖြစ်တော့လဲလက်ရှိရေတိုင်းမှာ35ပေရှယ်လမ်းမတို့ရောက်စီသွားပြီဖြစ်တဲ့အတွက်စိုးရိမ်ရင်မကိုရှယ်လမ်းမကျော်လွန်သွားပြီဖြစ်ပါကြောင်းပြည်သူများတိပေနိုးစွာတင်ပြအားပါရခင်ဗျာကရင်ပြည်နယ်ကျန်းရင်းစကြီးမြို့ဇမီးမြေရအားဆိုလို့ရှိရင်စိုးရိမ်ရင်မ35ပေအမြင့်ကိုကျော်လွန်က35ပေရှယ်လမ်းမမြင့်သို့ရောက်ရှိသွားပြီဖြစ်ပါကြောင်းကျန်းစကြီးမြို့နယ်ပြည်သူများနှင့်ရဝေရနေရဝေရနီပြည်သူများအလုံးကိုတီးပင်လို့သောတင်ပြပါရခင်ဗျာ7ရက်7လ2019ယနေ့နာနဲ့9နိုင်မှာဆိုလို့ရှိရင်ကရင်ပြည်နယ်ကျန်းစကြီးမြို့သမီးမြေရေဟာရေမြင့်ပေ35ပေဆယ်လမ်းမရှိနေပြီဖြစ်ပါတယ်ခင်ဗျာစိုးရိမ်ရင်မက35ပေအမြင့်ဖြစ်တဲ့အတွက်စိုးရိမ်ရင်မထက်ဆယ်လမ်းမကျော်လွန်သွားပြီဖြစ်ပါကြောင်ပြည်သူများအားလုံးသိစီအောင်အသိပေနိုးစွာတင်ပြပါရခင်ဗျာရေဘေးဆောင်ကဲစရေးလုံးနေတဲ့ဆက်လက်မောင်းမောင်းများအနေနဲ့လည်းဆယ်လေးဝင်တော်များကိုရင်းအားနေကင်းဝေးအောင်စနစ်တကျဝင်တော်မောင်းနေပြီးရေဘေးကစရေးလုံငန်းများကိုဆောင်ရွက်ကြပါရန်တိပင်းနိုးစွာတိုက်တွန်းအားပါရခင်ဗျာလူမှုကစရေးဘွဲ့များကျဲတင်ဤဘွဲ့များမိသားတပ်ဘွဲ့များအခြားလူမှုရေးဘွဲ့စီများအားလုံးကပါဝင်ကူညီကြဖို့ကျွန်တော်တို့မြို့နယ်ရေဘေးဆောင်စခန်ကိုကရေမူယုံကနေပြီးတော့အတိပေနိုးစွာတင်ပြပါရခင်ဗျာကျန်းစကြီးမြို့နယ်ရေဘေးကစရေးလုံငန်းများကိုပြုလုပ်ရာတွင်ပါဝင်ကြသောကျဲချင်ဒီတပ်ဖွဲ့ဝင်များမိသားတပ်ဖွဲ့ဝင်များလူမှုကစရေးဖွဲ့ဝင်များအသင်းဖွဲ့များပရာဟိတပရာဟိတတကြသူများအားလုံးရေဘေးကစရေးဆောင်ရွက်ရာတွင်ရင်တက်လက်များမောင်းနှင်ရ၌ရင်အန္တရာယ်ကြီးစင်းစွာစနစ်တကျသတိထားမောင်းနှင်ကြပါရန်အတိပေနိုးစွာတင်ပြပါရခင်ဗျာအားလုံးကိုကျေးဇူးတင်ပါရခင်ဗျာ